44ဖြစ်ပါတယ်44ဟာတတိယမြောက် question ဖွဲ့စည်းပုံ question 3 ဖြစ်တယ်ဒီမှာခေါင်းစည်းလေးကတော့ဗာပေးထားတယ်ဆိုတော့ who is she talking to သူမဘာသူကိုစကားပြောနေလဲ what is it like နော်ဒီမှာဒီမိကုံးလေးကတော့နည်းနည်းလေးစိတ်ဝင်စားဖို့ကောင်းတယ် what is it like ဆိုတာဘယ်လိုလဲဟိလို့နေတာနော်အဲ့ဒီမိကုံးဖွဲ့စည်းပုံနှစ်ခုအကြောင်းကို question 3 မှာဆက်ပြီးတော့ ဒီလာကြရအောင်အဲ့ question ကဒါဆိုရင်သုံးခုမြောက်ဖြစ်သွားတော့ဘူးနော်question 1 question 2ကိုတော့question 3ပေါ့နော်ဒီ unit 44ကိုတော့session A နဲ့session B ဆိုပြီးတော့session နှစ်ခုနဲ့ဖွဲ့စည်းထားတာတွေ့ပါတယ်ပရမယုတ်ပုံလေးမှာနော်ဒီမှာဂျူလီယာလို့နော်ယုတ်ပုံလေးကအောက်မှာရေးထားတယ်ဂျူလီယာနော်သူနာမည်ဂျူလီယာဖြစ်တယ်နော်ဂျူလီယာဘာလုပ်နေလဲဘုံကြီးလိုက်တဲ့ဆိုတဲ့အတိပြီးဖုန်းပြောနေတယ်ပေါ့နော် Julia is talking to somebody. Julia had to yoku, pong, pioni, saga, pioni, to pioha. And I got me going to who candidate. Who is she talking to? Who is she talking to? To my Badu Tangu, the Gap Yoni, Badu, the Gap Yoni, Badu Kulu. ကိုယ်ကလာပြန်ပြေးတယ်เนาะဒီလိုမိကုံးလေးဆက်လိုက်တယ်ပေါ့เนาะသူမဘသူကိုစကားပြောနေတာလဲလို့เนาะဒီကိုယ်ကိုစဉ်းထုတ်လိုက်တယ်အဲ့ဒီဖွဲ့စည်းပုံလေးကိုအောက်မှာလေ့လာကြည့်အောင် The questions မိကုံးလေးဒီဘယ်လိုquestion တွေလဲ beginning who နဲ့စတဲ့မိကုံး beginning what နဲ့စတဲ့မိကုံး beginning where နဲ့စတဲ့မိကုံးလေးဒီ preposition to, preposition from, preposition with, etc. Ruga usually go at the end. No, so ma, parate, no, a giant, no, so lima, parate, no, yeah. The who, the what, the when, the where, the name, me gon sapi, you see. No, so ma, preposition so lonely, parate. No, damnly, to ne, so that that day, from ne, so that that day, with ne, so that that day. အဲ့ဒီလိုမိကုံးလေးတွေဖွဲ့စည်းပုံကိုသင်မှာဖြစ်တယ်လို့ပြောတာပေါ့နော်ကဲကြည့်ဥပမာလေးစောင့်ကြည့် Where are you from? ဘာနဲ့ဆုံးလဲ from နဲ့ဆုံးလဲမိကုံးလေးဘာနဲ့စလဲ where နဲ့စလဲသင်ပေကလည်းနော်ဖြေတဲ့လူကဘယ်လိုဖြစ်မလဲ I'm from Thailand ကျွန်တော်ကတော့ထိုင်းရပါနော်အဲ့တော့ကြောင့်ကြည့်မယ် Jack was afraid What was he afraid of? Of Lina Sontare, she a what Nesatare. A tuba chowdale, look to Jora, tuba chowdale. You really may want to go, cause it are, and not a chanchia. Who do these books belong to? Or to Lina Sontare? Who Nesatare? Proposition Lina Sontare. This out dig up a tuba in a lay. They are mine. Ngaru Saudi, Ngaru Pineapple. Rajama, whom? Sorry, Tom. Tom's father is in the hospital. Don't appear to you, Mahi. Don't appear to you, Danny de Lupura. Which hospital he is in? In a song that are. She and me go, which next are. Two bears here, Mahi, Lumida. Which hospital? Kate is going on vacation. Who is she going with? Sure, yara po. What do you want to talk about?
about ဆိုတဲ့ preposition နဲ့ အဆုံး သတ် ထား တယ် အစလေးမှာ ဒီကုန် အစလေးမှာ what နဲ့ စ ထား တယ် နော် အဲ့တော့ what do you want to talk about mean ဘာ အကြောင်း ပြော ချင် တာ လဲ လို့ ပြော တာ ပါ နော် အဲ့တော့ ပြန် ကြည့်လိုက် တဲ့ အခါမှာ မိကုန် လေး တွေ ရဲ့ ဖွဲ့စည်း ပုံမှာ from နဲ့ စ တယ် ဟော နော် နံပါတ် 1 မိကုန်မှာ where နဲ့ စ ထား တယ် နောက်တစ်ကြောင်မှာ of လေး နဲ့ ပါလဲ ဆုံး သတ် ထား တယ် what နဲ့စထားတယ်နောက်တစ်ကြောင်မှာ do နဲ့အဆုံးသတ်ထားတယ်ရှေ့မှာ who နဲ့စထားတယ်နောက်တစ်ကြောင်မှာ in နဲ့အဆုံးသတ်ထားတယ်ရှေ့မှာ which နဲ့စထားတယ်နောက်တစ်ကြောင်မှာ with နဲ့အဆုံးသတ်ထားတယ်ရှေ့မှာ who နဲ့စထားတယ်နောက်တစ်ကြောင်မှာ about နဲ့အဆုံးသတ်ထားတယ်ရှေ့မှာ what နဲ့စထားတယ်နော်ဒါဆိုတော့ကဒီ preposition လေးတွေအဆုံးသတ်တဲ့ မျိုးကောင်းနံစာတစ်ခုခုပေါ့နော် wh လုံးတစ်လုံးလုံးပေါ့နော် who တို့ what တို့ where တို့နဲ့ မျိုးကုန်းစင်တဲ့အကြောင်းလေးကိုနော်ရှင်းပြထားတာဖြစ်ပါတယ်နော်ဆက်ရှင်းပြီးဆက်ကြည့်ပါ what possibility ထည့်ထားတယ် what's it like အခုကဒီဘက်က what are they like နော်တခုကင်းအတွက်တော့ id it တူတုံး subject မှာထားပြီးသုံးသွားတယ် အများကင်းအတွက်တော့ they နဲ့နော်အစားထိုးပြီးတော့သူက subject ထဲမှာထားပြီးတော့သုံးသွားတာတွေ့မယ် အထူးကင်းတဲ့ဆိုရင် it နဲ့သုံးတယ် အများကင်းဆိုရင် they နဲ့သုံးတယ် အဲ့တော့ what's it like what are they like စားတဲ့မိကုံးတွေကဘာကိုအဓိပ္ပာယ်နော်ဖွင့်တယ်ဆိုတာလေးကိုကြည့်အောင်ဒီမှာ airline key like ဆိုတာ verb မဟုတ်ဘူး verb ဆိုရင်နှစ်သက်တည်းကြိုက်တယ်လို့အဓိပ္ပာယ်ဆောင်လိမ့်မယ်ဒီမှာဒီ airline key like က preposition like ဖြစ်တော့သူကဘယ်လိုလဲလို့မေးတာအဲ့ဒါဘယ်လိုလဲဒါတခုကင်းကိုပြောတာပေါ့ အများကြီးကျတော့အဲ့ဒါတွေကဘယ်လိုလဲလို့ပြောတာ။နော်ဥပမာညာပဲချမ်းလေးမှာဒီစာလေးနဲ့ဒီလိုရှင်းထားတယ်။ What's it like ဆိုတာ What is it like လို့ပြောတာ။အဲ့တော့ what is it like ဆိုဒီမှာ tell me something ငါ့ကိုတခုခုပြောပါလား about it အဲ့ကိစ္စနဲ့ပတ်သက်လို့ငါ့ကိုတခုခုပြောပါလားကွာလို့ပြောတာ။တခုခုပြောပါလား။အဲဥပမာအဖြစ် is it good ကောင်းသလား is it bad ဆိုးသလား Is it big? Oh, jidala. Is it small? Oh, tidala. Is it old? Oh, houndala. Is it new? Oh, atipchidala. Sara lupo no. Kondala, sudala, jidala, tidala. Lulei, ngau piopia bala, lup, mire, megon. Ero, what? Apostrophe S. What's it like? So, yeah. To me, blue bala piamale. Blulei, a chini blulei, lup, mire, the bolu, nala piba. ရုပ်ပုံလေးကိုချက်ပြန်ကြည့်ပါအနောက်ခံအိမ်တလုံးအကြောင်းသူတို့ပြောနေတာဖြစ်တယ်နော်အဲ့ဒါမှာမိကုန်းတစ်ခုသူကပြောတယ် what's your like what's your new house like မင်းအိမ်ဒီကြီးကဘယ်လိုလဲရေနော်ဟောဖြည့်တဲ့လူကဘယ်လိုဖြစ်မလဲ is very big အာသိကြည့်တယ်အရင်အခြေလေးကိုပြောပြတာပေါ့နော်အဲ့တော့ဒီ what's it like ဆိုတဲ့မိကုန်းဟာနော်ဘယ်လိုဘာသာပြန်ရင်ကောင်းမလဲ အကောင်းဆုံးကတော့ဗာလဲဘယ်လိုလဲအခြေအနေဘယ်လိုလဲလို့မေးတာအကောင်းဆုံးဖြစ်ပါတယ်အဲ့တော့ဒီဖွဲ့စည်းပုံလေးတွေကိုအောက်မှာလေ့လာကြည့်အောင်အဲ့တော့ when we say ငါတို့ပြောကြတဲ့အခါမှာ what is it like နော် what is it like လို့မေးကုန်းစင်တာပဲဖြစ်ဖြစ် what's it like လို့ပဲမေးကုန်းစင်တာပဲဖြစ်ဖြစ်ပေါ့နော်အတူနဲ့ပဲမေးမေးအရှင်းနဲ့ပဲဖြတ်မေးမေး like is a preposition like ဟာ verb ဖြစ်တယ်နော် verb စလုံးဖြစ်တယ် preposition ဖြစ်တယ် It is not the verb like. Aha, verb, like, mahoku, kriya mahoku. Umahin, do you like to, no? Do you like your new house, hamujaradua, ada, verb ne midwara, elanki, like, ah, me indigo, me nida lalo, me da, pito, da, no? Ekun, gonna do donjin in there, elanki, mahoku, da, verb, china togala. Ara, preposition like ne doa toma, no? Like, gubala, pian, no, lulu, gubala, pian, right? ဘယ်လိုလဲဟေ့လို့ပြောကြပါဘောเนาะကြည့်ဟုတ်ပြီ ABA เนาะသူတို့ A နဲ့ B နဲ့စကားပြောတာလေးကိုကြည့်အောင် There's a new restaurant near my house ငါအိမ်နားမှာစားတော့စက်တစ်ခုရှိတယ်လို့ပြောတာเนาะစားတော့စက်တစ်ခုအစ်တစ်ခုရှိတယ်လို့ပြောတော့ What's it like ဘယ်လိုလဲ Is it good ကောင်းလားเนาะအဲ့တော့ပြန်ဖြေတယ် I don't know ငါတော့မသိသေးဘူး I haven't eaten there yet. ငါကတော့ဒီအိမ်မှာမစားဘူးသေးဘူးလို့ဒီလိုလေးပြန်ဖြေသွားတာတွေ့လို့နော်။အဲနောက်တစ်ကြောင်မှလည်း A နဲ့ B နဲ့စကားပြောမယ်။ A ကဒီလိုလေးမိကုန်းတစ်ခုပေးလိုက်တယ်ပေါ့နော်။ What's your new teacher like? အဲ့မင်းတို့ဆရာမအစ်စ်ကဘယ်လိုလဲ?
She is very good to be honest. I think on our way, we learn a lot to amyai go lila nai le, lila lo ya le. No, sama yan to ra be po. No, ara kha nao, yi ne bi ne, no, yi ne bi ne bi ne, mi gong le u ji a. I met Nicole's parents yesterday. Family yang ngan Nicole ya mi ba le go, mien ge le, tui ge le. You did? Ah, mi mien ge la. You did? Mi mien ge la. What are they like? Ha, duro blu le yi. They very nice. I tell you, they gone away, look only way. No, I do really do up here. Do a parents rock, me against rock. They net subject. What are they like? Do really me do up to party? No, don't you? Oh, you never know the car. Yeah, did you have a good vacation? Mima, oh, Pioshin's a gone. I like a shigella. What was the weather like? Ah, Molly without a chinny, a blue lady. It was great. Ha, dik taya ra be. It was sunny every day. Ni dai ni da ni da kwa. Hola, kalau ya di situ taya ra po. Kalau tuan di luar ni mewah le. What was the weather like tu mewah le? Oli benda aci ni apa lu le? Ilu di luar mewah la. Ah, di luar di mewah ni ya le be. Dah, ah, di yang cila lu sih. What's it like surai? What are they like surai mewah ni ya? Ah, siapa tu kuki ni jual lu sih? Eh, apa lu le? ก็นอกจากอัญญากินในตัวเราใช่เนาะอะตรุก็บลูเลยสารเพียงที่เรามีกองโอ้มีเจนเนสสุยเนาะตรุก็ว่าสิทธิ์ไลค์ตัววอเตอร์ไลค์ตัวเนี่ยมีรู้อย่างไรสอบด้วยว่าเลยอ๋อแล้วพี่ตัวอีฉันจะพี่ตัวอะไรกันมาเรื่องงานนี้เรื่องลูกจีอ๋อเรื่องงานนี้เรื่องมาเลยเว้ยพอได้พอไปวันสี่เดือนพอได้พอไปทุ่งสี่เดือนพอได้พอไปตรีพอได้พอไปฟอร์พอได้พอไปไฟสุยมีกองอ่างอากุอ๋อการดีชาบาร์เลยเสร็จแล้วพี่ตัวอัพเชื่อใจเนี่ยได้เสร็จพี่ตัวเสียจ